မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးအသတင်းတွေနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားပါခင်ဗျာဒီကနေ့ဟာကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့ဖြစ်ပါတယ်ဒါပေမဲ့ကမ္ဘာတဝမ်းမှာသတင်းတော့ရှာနေချီကတော့သတင်းအလုတ်လုံရင်ထောင်ချခံနေရပါတယ်နေပေါင်း40အတွင်းအားကောင်းဆုံးအပူပိုင်းဆိုင်ကလုန်းမုန်တိုင်းအိန္ဒိယနိုင်ငံအရှိပင်လယ်ကမ်းခြေကိုဝင်ရောက်တိုက်ခတ်သွားခဲ့ပါတယ်ခွဲစိတ်ဆရာဝန်နေစီရောက်ကြောက်ကတလုံးတည်ယူသွားပေမဲ့လူမဲ့ drone ရင်အကြောင်းနဲ့တပတ်အတွင်းနေပညာအသစ်စံတွေကိုလည်း click စီစဉ်မှာယူဆရမှာပါခင်ဗျာဒီကနေ့ဟာကုလသမဂ္ဂကသတ်မှတ်ပေးထားတဲ့ကမ္ဘာစာနယ်ဇင်းသတင်းလွတ်လပ်ခွင့်နေ့ဖြစ်ပါတယ်ဒါပေမဲ့သတင်းအလုတ်ကိုကန့်သက်ချုပ်ချယ်တဲ့ပတ်ဝန်းကျင်မှာသတင်းလာရင်အသက်ခံခဲ့ရတဲ့သတင်းတောက်တွေအရေးအတွက်ဟာလက်နက်ခိုင်ပြပခဆုံမှာအသက်ခံရတဲ့သတင်းတောက်အရေးအတွက်ထက်ပိုများနေပါတယ်မနေ့2018ကအချိန်တွေကိုပြန်ကြည့်မယ်ဆိုရင်ကမ္ဘာတဝမ်းမှာသတင်းအလုတ်လုပ်ရင်းအသက်ခံခဲ့ရတဲ့သတင်းတောက်ပေါင်း95ဦးထက်မနည်းရှိပါတယ်။အများဆုံးကတော့အာဖဂန်နစ္စတန်၊အမေရိကန်ပြည်ထောင်စုနဲ့မက္ကဆီကိုနိုင်ငံတွေပါပါ။နောက်ပြီးကမ္ဘာတဝမ်းမှာသတင်းတောက်ရှာနေချီဟာလည်းဖမ်းဆီးအကျဉ်းချခံထားရပါတယ်။ဒီထဲမှာအများဆုံးကတော့တူရကီနိုင်ငံကဖြစ်ပါတယ်။ကသတင်းတောက်လည်းဖြစ်၊အမှုပညာရှင်တူလည်းဖြစ်တဲ့ဇဟယ်ဒိုရန်ကတော့ပကြီးတဘုံဆွဲခဲ့လို့ထောင်ထဲမှာနှစ်နှစ်ကျော်အဖမ်းခံထားရပါတယ်။သူเจ้าကိုဆက်ရှုစာကြည့်ကြရအောင်ပါဆန်ဟန်ဒိုကန်ဟာတူရကီရဲ့ပရမဆုံးမျိုးသမီးသတင်းဌာနကိုတီထောင်သူတွေကတက်ရောက်ဖြစ်ပါတယ်တူရကီကနူဆေဘီယန်လို့ခေါ်တဲ့ကပ်မြုပ်မှာ2016တုန်းကဖြစ်ခဲ့တဲ့ပြပခနဲ့ပတ်သက်ပြီးပကြီးရေးခဲ့လို့အကြမ်းဖက်ဝါရဖြန့်ချီတယ်ဆိုတဲ့ဆွဆွဲချက်နဲ့ထောင်ချခံခဲ့ရတာပါအဲနေစီကီဆေဆာလာမနာဂျေဇာဂရတ်မဝိနေကီအကွာစကီပရပမ်ချုပ်ချေကလေဘလေဘန်ခ်စီအမှုပညာဖန်တီးမှုတစ်ခုအတွက်ထောင်ထဲမှာကျမ၃နှစ်နေပါနေလိုက်ရတယ်။စဉ်းစားကြည့်လေ။ဘန်စီကနယူးယောက်မှာကျမရဲ့ပုံအကြီးကြီးတစ်ခုကိုဆွဲပြီးလူသိလာအောင်လုပ်ခဲ့တယ်။ကျမဆွဲခဲ့တဲ့ပုံသေးလေးကိုလူသိလာအောင်သူကလုပ်ပေးချင်ခဲ့တာပါ။ Yahamuk Rojnavan hatıbu gırtın o pişti veji Rojnama va Rojname mai ကျမတို့စာဆောင်ပိတ်ခံရပြီးသတင်းသမားတွေအားလုံးလဲထောင်ထဲရောက်ကုန်ကြတယ်။ကျမတို့ပြောချင်တာတွေဆက်ပြောနိုင်မှုကျမတို့သတင်းစာကိုထောင်ထဲမှာထုတ်ဖို့စိတ်ကူးရခဲ့တယ်။ချေဝါရှိချေတဲ့ကနေကစဟန်ဒူဒေးဘပရာနီလဟန်ဒူရန်အေပေဝစ်တရားမျှတမှုမရှိတဲ့နေရာမှာခုခံတွန်းလှန်မှုကရှိနေမှာပဲလေ။လေဘလေဟာဇုမ်လဟန်ဘရီခွတေကိုရှိနေကီအဝါကရီဂိုရိုကာဝဟေရိုကာချေဘကေယေဒင်တစ်တဲ့သတင်းစာတွေမှာကျမဆွဲခဲ့တဲ့ပုံတွေအများစုကိုစနွင်းတိရွတ်ချွန်လေးတွေခရမ်းကျင်သီးနဲ့မြေကောင်အနှစ်တွေကိုတုံးပြီးဆွဲခဲ့တာပါ။ကျမတငယ်ချင်းတွေစီကလည်းဓမ္မရာလာတဲ့အချိန်ကသွေးတွေကိုတောင်းပြီးတုံးခဲ့တယ်။အဲတစ်တဲ့ဟာတာဟရီခွရှိတစ်တဲ့အမြင်မှမသတိစရာကောင်းတဲ့ပစ္စည်းတွေကနေအလှအပဆုံးနဲ့အသိအစမ်းတစ်ခုဖြစ်လာအောင်ဖန်တီးခဲ့တာပါ။အခုဆိုကမ္ဘာအနှံ့သတင်းသမားယာနက်ချီအဖမ်းခံနေရတဲ့ထဲမှာတူရကီမှာအများဆုံးဖြစ်ပါတယ်။2019ဖေဖော်ဝါရီလမှာတော့ဇာဟန်ထောင်ကပြန်လွတ်ခဲ့ပါတယ်။မမကဘာမတက်ကြီးမခဘာဟိစကလွတ်လာပြီးတာတော့အထဲမှာရှိနေတုန်းကလို့ပဲခံစားရတယ်။ထောင်ထဲမှာတငယ်ချင်းတွေအစာငတ်ခံဆန္ဒပြနေကြတော့ကျမစိတ်ကလည်းသူတို့စီကိုရောက်နေတယ်။တခါကမ္ဘာစံနေစဉ်သတင်းလွတ်လပ်ခွင့်နေအထိမ်းအဖြစ်အီသီယိုးပီးယားနိုင်ငံမှာမေလ10ရက်နေ့ကနေ3ရက်နေ့အထိနိုင်ငံတကာညီလာခံတစ်ရက်ကျင်းပနေပါတယ်။ဒီပွဲကိုကမ္ဘာအနှံ့ကသတင်းသမားတွေတက်ရောက်နေကြပြီးမြန်မာပြည်မှာဖမ်းခံထားရတဲ့ writer သတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဝရကိုလည်းစုပေးအပ်ခဲ့ပါတယ်။ UNESCO ကပေးအပ်တဲ့ Guillermo Cano စုကိုကိုဝါလုံးရဲ့ညီကိုသူရအောင်ကတက်ရောက်လက်ခံရယူခဲ့ပါတယ်။သူတို့ဟာတိုင်းပြည်နဲ့ကမ္ဘာကိုအကောင်းဆုံးဖြစ်စေခြင်းနဲ့အတွက်အမှန်တရားကိုဖော်ထုတ်ခဲ့တာလို့ကိုသူရအောင်ကစုလက်ခံအပြီးမှာပြောခဲ့ပါတယ်။ဒီညီလာခံကို Ethiopia ဝန်ကြီးချုပ်လည်းတက်ရောက်ခဲ့ပါတယ်။အခုတော့ထိတ်တဲရောက်သတင်းတချို့ကိုဆက်ပြီးရှုစားကြရပါခင်ဗျာ။မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်ဦးရဲ့အဖေတူအမေကွဲဒေါ်ဆက်သူကင်ဂျွန်နန်းကိုလုံခြံတက်ဖြတ်ခဲ့သူလို့ဆွဆွဲခံထားရတဲ့ဗီယက်နမ်မျိုးသမီးထောင်ကနေလွတ်မြောက်လာပြီဖြစ်ပါတယ်။ဒွန်သီဟွန်းဟာပြီးခဲ့တဲ့နှစ်ကကွာလာလမ်ပူးနိုင်ငံတကာလေဆိပ်မှာကင်ဂျွန်နန်းရဲ့မျက်နှာကိုဓာတုအဆိပ်နဲ့ပတ်ဖြန်းခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့အဖမ်းခံထားရတဲ့အမျိုးသမီးနှစ်ဦးတည်းကတဦးဖြစ်ပါတယ်။ဒါပေမဲ့သူနဲ့အတူဖမ်းခံထားရတဲ့အင်ဒိုနီးရှားအမျိုးသမီးကတော့ပြီးခဲ့တဲ့မတ်လကပဲလွတ်မြောက်ခဲ့ပါတယ်။
ထီရောက်တဲ့ဆွေးဝါးကုသမှုခံယူနေတဲ့ HIV ဝေဒနာတွေဟာသူတို့ရဲ့လိင်ဆက်ဆံပတ်အဖော်တွေထံဒီယောဂါပိုမဖြန့်နိုင်ဘူးလို့အစင်ခန်းစာအသစ်တဆောင်ကထုတ်ပြန်လိုက်ပါတယ်။အမျိုးသားစုံတွဲတထောင်နီးပါးကို၈နှစ်ကြာလေ့လာခဲ့ပြီးတဲ့နောက်ပိုင်း HIV ပိုကူးစက်ခံရတာမရှိဘူးဆိုတာကိုသူတေတီတွေတွေ့ရှိခဲ့တာပါ။ဒါဟာ AIDS ယောဂါစိုးကြီးကိုတိုက်ဖြတ်နိုင်ဖို့အတွက်အလားအလာကောင်းတစ်ခုလည်းဖြစ်နိုင်ပါတယ်။သီလင်္ကာနိုင်ငံမှာ Easter တနင်္ဂနွေနေ့ကဘုံခွဲတိုက်ခိုက်မှုတွေကိုအထမြောက်အောင်ကူညီပေးခဲ့ကြတဲ့တန်တရားရှိသူအများစုကိုလက်ဝယ်ဖမ်းမိထားပြီလို့သီလင်္ကာရဲချုပ်ကပြောပါတယ်။လူမြောက်နေဆဲဖြစ်တဲ့တန်တရားရှိသူအားလုံးကိုလည်းမကြာမီမှာဖမ်းနိုင်လိမ့်မယ်လို့ယုံကြည်တဲ့အကြောင်းဒုတိယဗိုလ်ချုပ်ကြီးမဟေ့စန္နာနာရီခါကပြောပါတယ်။ဆယ်စုနှစ်တွေအတွင်းအားကောင်းဆုံးစိုက်ကလုန်းမုန်တိုင်းကြီးတစ်ခုအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းကိုဝင်ရောက်တိုက်ခတ်သွားခဲ့ပါတယ်။ Cyclone Fani ဟာပရီမျိုးအနီးကပင်လယ်ကမ်းခြေကိုဝင်တိုက်ခတ်ခဲ့တာပါ။ဒါကြောင့်လဲသစ်ပင်တွေအမြစ်ကပြုတ်ထွက်လက်စစ်မီးတိုင်တွေပြိုကျပျက်စီးခဲ့တယ်လို့လူတသန်းကျော်လောက်ဟာလဲကယ်ဆယ်ရေးစခန်းတွေမှာသွားရောက်မိခိုနေရပါတယ်။မွန်နိုင်တိုင်းနေစဲအတွင်းလေတိုက်နှုန်းဟာတနာရီကိုကီလိုမီတာ200ကျော်တောင်ရှိပါတယ်။ဒီကြောင့်မယီယောင်ကပြောပြပေးပါပါ။အိန္ဒိယအရှေ့ဘက်ကမ်းခြေကဂျကန်နတ်ဖျားချောင်းတီရှိရာဂုံးမြေကိုစိုက်ကလုန်းဖန်နီအပြင်းထန်တိုက်ခတ်နေပါပြီ။ဒီဖျားချောင်းကနှစ်ပေါင်း850ကျော်ကလေးကတီရှိခဲ့တာပါ။မင်္ဂလာပင်လယ်အော်ကိုဖန်နီစိုက်ကလုန်းဥတီခဲ့ခြင်းကကြမ်းကြမ်းခံနိုင်ဖို့အိန္ဒိယအရာရှိတွေကြိုတင်ပြင်ဆင်ခဲ့ကြပါလေ။ဒါပေမဲ့လေတိုက်နှုန်းကတနာရီကိုကီလိုမီတာ220အထိဖြစ်နိုင်လို့လူတသန်းလောက်ဘေးလွတ်ရာကိုရွှေ့ခဲ့ရပါလေ။ဆိုက်ကလုန်းတံအဆိုးဆုံးခံရနိုင်တဲ့မြေနိမ့်ဒေသကလူတသန်းဝန်းကျင်ကိုဘေးလွတ်ရာပြောင်းရွှေ့ခဲ့ကြတာပါအရေးပေါ်ခလုံရေးစခန်းယာနဲ့ချီဖွင့်လစ်ထားပြီးကျောင်းတွေတက္ကသိုလ်တွေလည်းပိတ်ထားပါတယ် Now we are first trying to evacuate the အခုရင်ဆောင်ကိုဝန်ဆောင်တွေနှုတ်တိုက်မိခင်တွေနဲ့တကြီးရွယ်အိုတွေအန်ဒီပူခံရနိုင်တဲ့တဲအိမ်နဲ့နေသူတွေကိုဘေးလွတ်ရာခေါ်သွားနေပါတယ်အသက်တည်ဆုံးမှုနဲ့အောင်ကြိုးစားတာပါမုံတိုင်းဗဟိုချက်အော်ဒီတာပြည်နယ်ကိုဖန်နီဆိုက်ကလုန်းချင်းကပ်လာတော့မှလမ်းကြောင်းတစ်လျှောက်ဖြစ်ပေါ်ပြောင်းလဲမှုတွေကိုမိုးလေဝသပညာရှင်တွေစောင့်ကြည့်ခဲ့ကြပါတယ်။အရေးပေါ်အစီအစဉ်တွေချနိုင်အောင်သူတို့ရဲ့အချက်အလက်တွေကိုအိန္ဒိယအရာရှိတွေကသုံးပါတယ်။ထောင်နဲ့ကြီးတဲ့ကူညီကယ်ဆယ်ရေးလုပ်သားတွေချထားပြီးကယ်ဆယ်ရေးရန်ပုံငွေအဖြစ်ဒေါ်လာတန်100ကျော်အစိုးရကခန့်မှန်းပါတယ်။ဒါပေမဲ့ဆိုက်ကလုန်းဖန်နီလာတဲ့လမ်းကြောင်းတစ်လျှောက်မှာရှိတဲ့နေအိမ်တော်တော်များများကတော့လုံးဝပျက်စီးွယ်ရှိတယ်လို့အဲ့ဒီအိန္ဒိယအရာရှိတွေကသတိပေးနေပါတယ်ကျမရီရီအောင်ပါရှင်ကဘာပေါ်မှာမျိုးတုံးပြောက်ွယ်မဲ့အနေနဲ့ရင်ဆိုင်နေရတဲ့ Orangutan လူဝင်အများပြားအသက်ခံနေရပါတယ်ဒါကြောင့်လေလာမဲ့ဆယ်စုနှစ်နှစ်ခုလောက်အတွင်းလုံးဝမျိုးတုံးပြောက်ွယ်သွားနိုင်တယ်လို့ဒေသံရေးလှုပ်ရှားနေတဲ့အဖွဲ့အစည်းတွေကသတိပေးပြောဆိုလိုက်ပါတယ်ဒီလူဝင်တွေအများဆုံးကျင်လည်ကျက်စားလေရှိတဲ့အင်ဒိုနီးရှားနိုင်ငံမှာစောင်းစီစိုက်ပျိုးဖို့အတွက်မုတ်တုံတော်အများပြားကိုခုတ်ပစ်ကြပါတယ်နောက်ပြီးအရွယ်ရောက်ပြီးသားလူဝင်ကောင်းအများပြားကိုလည်းလယ်သမားတွေကတပ်ပစ်ကြပါတယ်။လူဝင်ပေါက်လေးတွေကိုတော့ဖမ်းပြီးတော့ရောင်းချကြပါတယ်။ဒီကြောင့်မတ်တရားတွေကပြောပြပေးမှာပါ။စစ်သားတယောက်ရဲ့မိမကဒီလူဝင်လေးကိုအိမ်မှာမွေးထားတယ်လို့ဒီကယ်ဆယ်ရေးအဖွဲ့ကလူတွေကပြောပါတယ်။လူဝင်လေးပုံပေါ်ဟာလောင်ကျိုက်ထဲမှာ3နှစ်နေခဲ့ရပါတယ်။အခုတော့သူ့ကိုဒီကယ်ဆယ်ရေးအဖွဲ့ကလွှဲပေးဖို့သဘောတူလိုက်ပါပြီ။မြင်ကွင်းကစိတ်မကောင်းစရာပါဘမောလေးဘွားကသူ့အမေဆုံးသွားပြီတဲ့နောက်တန်ရုံးစင်တွေ့စရာဒီမိသားစုပဲရှိပါလေသူ့ကိုပြန်လဲထိန်းသိမ်းရေးစခန်းစီခေါ်သွားမှတော်ရဲပြန်ပို့နိုင်မယ်အခွင့်အလမ်းရမှာပါအင်ဒိုနီးရှားမှာတစ်တော်တွေပြုံးတီးလို့ဘွန်ဘွန်ဒုက္ခရောက်ပါပါလေဆယ်စုနှစ်နှစ်စုအတွင်းစိတ်လန်းတစ်တော်ဧရိယာအများကြီးပြုံးတိခဲ့ရပါတယ်။တန်းချီတဲ့အင်ဒိုနီးရှားလူမျိုးတွေဟာကောက်ပဲသီးနှံတွေကိုမှီခိုနေရပါတယ်။ဒီတော့လူဝင်တွေအရေးဘေးဖယ်ထားခဲ့ကြပါတယ်။အစာရှာရင်းစိုက်ခင်းတွေနားရောက်လာတဲ့လူဝင်အတော်များများဟာလက်သမားတွေတပ်ဖြတ်တာခံရပါပါတယ်။အကောင်ငယ်လေးတွေကိုတော့ဖမ်းဆီးပြီးအိမ်မွေးတိရစ္ဆာန်ဖြစ်ရောင်းကြပါတယ်။ဒီလူဝန်ထီးကြီးဆိုလက်သမားတွေရဲ့62ခါပြစ်ခတ်ခံခဲ့ရပါတယ် He was shot သူကမျက်လုံးတစ်ဖက်မှာ2ခါနောက်တစ်ဖက်မှာ1ခါအပြစ်ခံခဲ့ရပါတယ်ကယ်ဆယ်ရေးသမားတွေကသူတို့တတ်နိုင်သလောက်လောက်ကြပါတယ် So yeah he's going to spend the rest of his life သူတို့ဘဝလုံးလောင်ကျိုင်ထဲမှာကုန်ဆုံးရတော့မယ်စီယုံဆိုင်သူတွေကသူတို့ဆိုင်ခင်းနေစီလူဝင်တွေရောက်လာပြီး
ပြိုးပင်တွေလာစားတယ်လို့ပြောကြတယ်။တကယ်တော့သူတို့ကဒင်မော့ပြတဲ့ကဒင်မော့သားတွေသူတို့ဖက်နှက်တွေခပတ်တွေကိုစားတယ်ဆိုလိုမျိုးပါ။အသက်ဆက်ဖို့ရအတွက်တွေ့ရမြင်ရစားတဲ့သဘောပါ။အင်ဒိုနီးရှားအစိုးရကတော့အုံးစီတိုးထုံမာကိုကန့်သတ်ဖို့ကြိုးပမ်းနေတယ်လို့ပြောပါတယ်။ဒါပေမဲ့ဒေါ်လာတန်းချီတန်းနဲ့စီအုံးလုပ်ငန်းတွေလုပ်ဖို့လည်းစီယုံနေပြန်ပါတယ်။ဒီလိုဆိုလူဝင်တွေနေစရာပျောက်မှာပါပဲ။untuk kehidupan kita atau untuk kehidupan orang hutan betul tu aka gue pi jin ya ma le lu atat la lu win dui ye atat la da ga ro kan kaung ne lu win le de kaung ye lut myaw yi khi ba da ba me ke sa ye tama rui ga di lo tait mya mya ro ma lou nai ma bu well done good luck harry te song ge ya de lu win ni le me ye ma twat nai shi ni ba de bye harry good luck ချင်းမီမိသေးတို့တာမကလျက်စင်မီတို့တန်းခွေတို့တုံးပြီးတော့ဟင်းချက်တဲ့ခေတ်ကဂုံသွားပါပြီ။အခုတော့နေအောင်ကြီးစွန့်ရင်တုံးပြီးတော့ဟင်းချက်နိုင်တော့မှာပါ။နောက်ပြီးလေထိုးထားတဲ့ဆက်ရုပ်ကိုဘလိုနေရာမှာအသုံးပြုမလဲ။စားတဲ့တပတ်အတွင်းနေပညာအသစ်စက်နေကိုတော့ click season မှာကိုမိုးမြင့်ကတင်ဆက်ပေးထားပါတယ်။အမေရိကန်ကဘော်တီမိုးမှာနေတဲ့မျိုးသမီးတူကတော့လူမဲ့ drone ရင်တစည်းအကူအညီကြောင့်ခနာကိုစေပိုင်းအစားထိုးကုသလာအတော်လေးအစဉ်ချော့ခဲ့ပါတယ်။အစားထိုးကုသမဲ့ကြောက်ကပ်အစ်ကိုအထူးကရိယာတွေတက်စင်ထားတဲ့ drone ရင်ကဆရာဝန်တွေစီပို့ပေးခဲ့တာပါ။၅ကီလိုမီတာပြန်တန်းပြီးအင်္ဂါအစိပ်ပိုင်းတွေ drone ရင်နဲ့ပေးပို့တာဟာကမ္ဘာမှာဒါပထမဆုံးဖြစ်ပါတယ်။အစားထိုးခွဲစိတ်မဲ့ခနာကိုစေပိုင်းတွေကို drone ရင်နဲ့ပေးပို့တာဟာပို့ပြီးစိတ်ချရပြီးအကုန်ကြလဲပိုသက်သာနိုင်တယ်လို့မျှော်လင့်နေကြပါတယ်။ဒါကတော့နေအောင်ကြီးသုံးပြီးဟင်းချက်ပေးမဲ့စွိုင်းရင်ချွေတာရေးအစီအစဉ်တစ်ခုပါပြည်တွင်ကသူတွေတွေဖန်တီးထားတဲ့ဒီအိမ်တွင်းသုံးဆိုလာကုကာဟာနေအောင်ကြီးစွိုင်းရင်သုံးပြီးတော့အစားအသောက်တွေကိုနှွေးနိုင်ပါတယ်ဒါဟာသဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းရရောက်ပြီးလျှက်စစ်မီးနဲ့အတန်းငွေလောင်စာစီမတုံးနိုင်တဲ့ဖွံ့ဖြိုးဆဲနိုင်ငံတွေကလူတွေအတွက်လည်းအဆင်ပြေနိုင်ပါတယ်ကုန်စုံတိုင်းမှာဈေးဝယ်ပြီးပိုက်ဆံရှင်းတဲ့အခါတန်းစီစောင့်ကြမလို့ပဲအချိန်ကုန်သက်သာစေမဲ့စူပါမားကတ်တစ်ခုပြည်တွင်မှာရှိနေပါပြီ။ငွေသိန်းကောင်းတာမလို့တဲ့စူပါမားကတ်တစ်ခုဖြစ်ဖို့စံတန်နေတာပါ။ဒါပေမဲ့ဈေးဝယ်သူတွေဟာပိုက်ဆံမရှိခင်ဝယ်ခြင်းတဲ့ပစ္စည်းတွေကိုစကန်လုပ်ဖို့ app တစ်ခုတော့လိုပါလိမ့်မယ်။ဤပညာနဲ့အကျွမ်းတဝင်မရှိတဲ့သူတွေအတွက်လည်းမပူပါနဲ့။ငွေသားဒါမှမဟုတ်ဘဏ်ကတ်နဲ့ငွေရှင်းနိုင်ပါလိမ့်မယ်။ဒီဆဲယုတ်ကတော့ခါတိုင်းတွေ့နေကြဆဲယုတ်တွေလိုတန်မဏိတွေ၊နတ်တွေ၊မူလီတွေနဲ့လှုပ်ထားတာမဟုတ်ပါဘူး။ကင်းလူဝေလို့ခေါ်တဲ့လေထိုးဆဲယုတ်ပါ။အမေရိကန်အာကာသအေဂျင်စီ NASA ကတီထွင်ထားတဲ့ဒီဆဲယုတ်ရဲ့အတွင်းပိုင်းဟာစပိန်တစ်စီးရဲ့တာယာတွေနဲ့တောင်တူပါတယ်။ဒီဆဲယုတ်ကိုအာကာသထဲမှာအသုံးပြုဖို့ရည်ရွယ်ထားပါတယ်။ဒါပေမဲ့သူ့ရဲ့လှုပ်ရှားမှုတွေပုံမတိကျအောင်လုပ်ဖို့ကတော့သူ့တွေဒီတွေခေါင်းခဲနေတဲ့ကိစ္စတရလည်းဖြစ်ပါတယ်။အခုလို BBC မြန်မာပိုင်းရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှဖျားကျန်းမာရှင်လန်းကြပါစေမင်္ဂလာညချမ်းလေးဖြစ်ကြပါစေလို့ BBC 102 103သားတွေအားလုံးကဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ